Dada Namo Dada Bhagavato Arahato Namo Dada Namo Dada Bhagavato Arahato Namo Dada. ဒီကနေ့2020ခုနှစ်ဧပြီလ6ရက်ဒီမှာနေ့ဒီကနေ့တပတ်ကဒုဥပနိဒယပစ္စည်းနဲ့ပတ်သက်ပြီးတော့ကုသိုလ်တရားကနေပြီးတော့တဲ့ကုသိုလ်တရားကိုကျေစုပြုဖို့ပြောရတာရှိပါတယ်။နာတိတဲ့အတိုင်းမာလိတော်ကပူရိမာပူရိမာကုသလဓမ္မာပစ္စည်းမာနာပစ္စည်းမာနာကုသလအနန္တမာနဥပါနိတယပစ္စေနပစ္စယောပူရိမာပူရိမာရှိရှိနာဖြစ်ကုန်သောကုသလရာဟုတိမေစီမာနံမေစီမာနံနောက်နောက်ဖြစ်ကုန်သောဘုဒ္ဓလာနံဓမ္မနံဘုသူတရားတို့အာဥပနိတယပစ္စေနအာဇိတောတိယာမိယထောပဥပနိတယပစ္စယတတိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောသည်ဖြစ်၏ရှင်းရှင်းဖြစ်တဲ့ဘုသူတရားတွေကနောက်နောက်မှာဖြစ်တဲ့ကုသိုလ်တရားတွေကိုအာကြီးတော်ဒီယာမီယာအထောက်မှအနေအားဖြင့်ကျေးဇူးပြုပါတယ်လူရင်ပြောရမယ်ဆိုလို့ရှိရင်တော့ဒါရှင်းရှင်းမှဖြစ်တဲ့ကုသိုလ်တရားကနောက်နောက်ဖြစ်တဲ့ကုသိုလ်တရားကိုအာကောင်းကောင်းနဲ့ကျေးဇူးပြုနေတာဖြစ်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီကရတဘကတချို့တော့ပြောပြတာဖြစ်ပါလေ။ဒီကနေ့ဖို့မှလည်းပဲအဲဒီအချက်တစ်ချက်ကိုပဲပြည့်စုံအောင်ပြောသွားဖို့ဟောသွားဖို့စဉ်းစားရှိပါလေ။အဲတော့ဥပါဒိတယပစ္စည်းစဉ်မနာမအရာကျေတာဖြစ်တဲ့အတွက်ကြောင့်လေးလာတင်ကြားနိုင်ယူတဲ့ပုဂ္ဂိုလ်များအနေနဲ့နီးနာနေတရားရပါအောင်ရှင်းရင်းလေးဖြစ်သွားမရောအောင်ပါလေကိုယ်ကမှတ်ထားအကြောင်းတရားပဲကပါရရှိတယ်လေအကျိုးတရားပဲကပါရရှိတယ်လေဆိုတော့ဒါကိုမူလေးချထားပြီးတော့ဤထားဖို့လိုပါတယ်အကြောင်းဆိုတဲ့ပစ္စည်းတရားပဲမှာပါရရှိတယ်လေဆိုတော့ဉာဏ်ပတ်ကလည်းပြောထားတာရှိပါတယ်။ဒါတွေကတရားသီလသုတစာကပညာဒါမထားမယ်နော်။ဒီစီတရားပဲမှာတရားသီလသုတစာကပညာအကျိုးဖြစ်တဲ့ပိစယုတ်ပံတရားပဲမှာဗာရီရှိတယ်ဆိုတော့ဒါနသီလဥပဒထဇာနမဂ္ဂအဘိညာသမာဓိဆိုပြီးရှစ်ပါးရှိပါတယ်။ဒါတွေကမှတ်ထားအဲ့ဒါမှတ်ထားလို့ကတော့ဘယ်လိုမှရောစရာအကြောင်းရှိတော့ပါဘူး။ပြည့်ရဘက်ကဗာပြောထားတယ်ဆိုတော့တရားတရားကနေပြီးတော့တရားတရားကိုအခြေပြုပြီးတော့အမိပြုပြီးတော့ဒါနပြုဘုံသီလအသောဒီဘုံဥပ္ပဒိလသောဒီဘုံဇံကိုဖြစ်စေဘုံဝိပဿနာကိုဖြစ်စေဘုံမဉ္ဇဉ်ကိုဖြစ်စေဘုံအဘိညာဉ်ကိုဖြစ်စေဘုံတမာဘကိုဖြစ်စေဘုံပြောတာလည်းရှိပါတယ်အဲ့တော့တဏှာတရားကိုအမိပြုပြီးတော့ဒါနသီလ
Ubodada, Zana, Wimbadana, Mega, Abeni, Zana, Tematamaba, Sula, Julia, Shiba, Pisira Boy. Radigre Homa Pagua Menezra, Pila, Tuta, Saga, Ina. จันทร์เลยลีเจชิดีนะนะตราจองเราเปียวพี่ตัวบ่าเออตีละตุตะสาก็ปัญญาที่อาจารย์เตียลีบาจ้ะทานะตีละอสัยเนี่ยกุตุเตียริโอเป็นบงเป็นนี้อจูปิ๊ดเลยสระตีละจ้ะเออตีละจิตะดาบ่ ตีละก็ฉีกันอยู่พี่รอเนี่ยทานะแลอยู่เลยตีละเนี่ยสอดตีเลยอุบกแลคันอยู่สอดตีเลยสุดแล้วเนี่ยมานี่ถ้าประธานเตยารอสระเอมนานเนี่ยแค่ๆเนี่ยเตยารอมาเนี่ยนะเอมนานะตําบูชีละเนี่ยเตยารอมานะยุคธรรมอนานมะเตยารีเนี่ยตบวะตบาวะอาจารย์โจ เสร็จเลยหมู่อติเสกดีบ้างสมเนี่ยปะทาဖြစ်ပါတယ်ညတိလာတိလာဝအမြင်ပြုပြီးတော့အကြောင်းပြုပြီးတော့ဒါနတရားဘယ်လိုဖြစ်ပေါ်လာတယ်လဲဆိုတာစဉ်းစားကြည့်ပါဘုရားရှင်ကိုတော့မြတ်ကတော့အသေးစိတ်မရှင်းတော့ပါဘူးနော်ဒါကိုယ်ကတိရမှာကဩတိလာကြောင့်ဒါနဖြစ်ပေါ် ไปลุกขึ้นได้แล้วสรุปงาบาดีละอิจฉาได้บ่งาบาดีละอลงจงเนี่ยปู่กูญาติมาอดีตก็บ่าชื่อได้ตัวตันนามสิ้นน่ะจีทีละสุดท้ายเลยโกยเยโกมูยาหลุมูยาน่ะปัดตะพี่တော့ตะเพ็ดนาโกสิทธิ์ซินยังหมู่เนนาสงชมหมู่ ลงอ่ะผิดเอ้อบาเนี่ยจิตกานะเมตตาเตียจิตกานะเมตตาเตียจิตกานะเมตตาเตียน่ะชื่อโหลก็တော့เป็นตัตวะโหมาเลยตัดผิดมาบ่กูเมตตาเตียชื่อดิอ๋องาไม่ได้มาจอกหรอกนามมาจอกหรอกเออดูตัดโหลก็တော့ 20 เสร็จแล้วเมตตาเนี่ยရှိတယ်အဲ့တော့မေတ္တာတရားရှိတာတဲ့ခါကျတော့ဒီလရှိတဲ့ပုဂ္ဂိုလ်များမှာတဖက်တာအခြားတော့တတ္တဝါတွေတိရစ္ဆာန်တွေကိုမဖြစ်ဘူးမဆိုရဘူးမေတ္တာတရားကလည်းရှိတာလို့ဆိုတော့အဲ့ဒီပုဂ္ဂိုလ်တတ္တဝါတွေဉာဏ်ဉာဏ်မှာဉာဏ်ဉာဏ်ရှိအောင်အပ္ပေရှိအောင်တာပတ်ဖို့ကိုယူစရာ ชินะเสนาจีอะตระไสเนี่ยจิเมย์ဆိုလို့ရှိရင်ตระไสကိုတွားပြီးတော့ငါးကံမှာတွားပြီးတော့ပြိဿံကိုတွင်းမှုကြတယ်တရားရှိတယ်ပြတ္တာတရားရှိတယ်ပုဂ္ဂိုလ်တိလရှိတယ်ပုဂ္ဂိုလ်များအဲ့ဒါဒါနပါလေနော်တိလခြေခံပြီးတော့ဒါနတရားဆိုဖြစ်တာဒါနပြုကြတယ် ดูอันนี้เนี่ยจิตเมย์ส่วนนี้สัญญาจิตตีละရှိတဲ့ပုဂ္ဂိုလ်ဟာဟောဒီပုဂ္ဂိုလ်ကမကျမ်းမှာဖြစ်နေတယ်ဒီဘုအန္တရာယ်ပြင်ဆိုင်နေရတယ်သူ့ဝေလိုကြရမယ်ဝေလိုကူညီရမယ်ဆိုတာအဲ့ဒီမှာကူညီနေတဲ့ဘက်ကအစားတော်ရေးအစားတော်ပေးပါပဲစေဝါလိုအဲ့ဒီစေဝါပေးပါပဲအဲ့ဒါဒါနနော်တီလာကိုအကြောင်းပြုပြီးတော့ ဒါနတရားဆိုဖြစ်လာတာ။နောက်အဥ္စာတွေပေးတယ်၊စားတော့တွေပေးမယ်၊စေဝါတွေပေးပေး၊နေရာတိုင်းကြီးတွေပေးမယ်။ဒါနတရားဆိုဖြစ်လာတာပေါ့။ဒါပြီးလာအခြေခံပြုပြီးတော့လေ။အဲ့တော့ဒုရိယကြောင့်ပြီးလာမှာကြည့်လိုက်လို့ဆိုလို့ရှိရင်ဒါဘုရားဥစ္စာကိုခိုးယူခြင်းမှာရှောင်ခြင်းတွေပေါ့။ ဒီလားကြည့်တဲ့ပုဂ္ဂိုလ်ကဘုရားရဲ့ဥစ္စာကိုခိုး
ိုးရမရှောင်ကြီးရောရှောင်ကြီးနာမဟုတ်ပါဘူးတစ်ဖက်သားစိစေဥဇာရဏနဲ့ပြည့်စုံအောင်လုံယုံမှုရှိအောင်တတ်နေတဲ့ဘက်ကဒါကူညီပါပဲတော့လူအားတော့ဝေအားတော့စိစီအားတော့အရင်နေ့တို့အရင်နေ့ထုတ်ပေးပါမယ်ဒါဒါနပေးပါမယ်နော်တိလအချိန်ကပြီးပြီတော့ဒါနပေးရစီဖြစ်ပါအဲ့တော့ဒီလားရှိတဲ့ပုဂ္ဂိုလ်စဉ်းစားကြည့်စိတ်ကောင်းစေတနာကောင်းရှိတဲ့ပုဂ္ဂိုလ်စိတ်ကောင်းစေတနာကောင်းရှိလို့လည်းပဲဒုတက်တဲ့ဒီမှာရှောင်ကျင်တဲ့ဒီဥစ္စာခုယူပြီးမှာရှောင်ကျင်တဲ့သူတို့ဘာအညာပြမှားခြင်းမှာရှောင်ကျင်တယ်နေလေပြောဆိုမှာရှောင်ကျင်တယ်မူရေစေဝါစတယ်တော့မှပါရှောင်ကျင်တယ်ပေါ့ဒါဒီလားရှိတဲ့ပုဂ္ဂိုလ်စိတ်ကောင်းစေတနာကောင်းရှိတဲ့ပုဂ္ဂိုလ်သူတော်ကောင်းမျိုးအဲ့ဒီလိုလိုမျိုးတွေစဉ်းစားကြည့်ပါသူတို့ရဲ့စိတ်ကဒီဒါနပြုဖို့စရာမခဲဘူးယမနာမအွယ်ကူလာပါလေ။နာတိလာရှိတဲ့ပုဂ္ဂိုလ်မေတ္တာတရားနှလုံးသားမှာကိန်းနေတဲ့ပုဂ္ဂိုလ်ဆိုတော့ပရိစ္ဆာမူပဲတွေ့လူမူပဲတွေ့ဒါပေးဖို့ကံမှုဆွကျေဖို့အလူရန်ဖို့ဆိုတာအချိန်မရွေးဘူး။နော်ဒါကြောင့်ဒီလာရှိတဲ့အတွက်ကြောင့်ဒီလာကိုအချိန်ကပြုပြီးတော့ဒါနကုသိုလ်တွေမဖြစ်စေနိုင်ပါနဲ့တဲ့။ဒါကြောင့်ဒီနေ့မှာဒီတိလာဆိုတဲ့စေတနာ၊ဒီလာဆိုတဲ့ကုသိုလ်တရားဟာဒါကုသိုလ်ပါပဲ။ဒါအဲဒီလာစေတနာ၊ဒီလာကုသိုလ်ကိုအခြေခံပြုပြီးတော့အခုဒါနထပ်ပြုတယ်ဆိုတော့ဒါနလည်းကုသိုလ်ပါပဲ။ဒါနကုသိုလ်လေ။ဒါကြောင့်တိလာကုသိုလ်ကနေပြီးတော့ဒါနကုသိုလ်ကိုကျေစုပြုနေတာ။ဖြစ်ရမှာဒီလားကုသိုလ်ကနေပြီးတော့ဒါနကုသိုလ်ဖြစ်အောင်ပြုကျေစုပြုနေတာဒါတစ်ချက်ပြရပါပြီအဲ့နောက်တစ်ချက်ကဘာလဲဆိုတော့ဒါနဒီလားနေပြီးတော့အခြေခံပြီးတော့ဒီလားကိုလည်းပြန်ကျေစုပြုတာဒီလားကုသိုလ်ကလည်းဒီလားကုသိုလ်ပြန်ကျေစုပြုတာဘယ်လိုကျေစုပြုသလဲဆိုတာစဉ်းစားကြည့်ပါမိမိမှာဒီလားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုခြင်းတရားရှိတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်အဲဒီကိုခြင်းတရားဖြူစင်တဲ့ဖြူစင်အောင်ခိုင်မြဲတဲ့ခိုင်မြဲအောင်ဆက်လက်ပြီးတော့ဒါစောင့်သိမှပါနေကြပါလေအဲ့ဒါတိလကုသိုလ်ကနေပြီးတော့တိလကုသိုလ်ပြန်ပြီးတော့ဖြစ်စေတဲ့သဘောပါဒါကြောင့်ကုသိုလ်တရားနဲ့ကုသိုလ်တရားကိုကျေစုပြုတယ်ဆိုပါတယ်ဥပမာပြောရမယ်ဆိုလို့ရှိရင်ဖြူစင်တန်ရှင်းတဲ့အဝတ်အစားကိုဝတ်စားတဲ့ပုဂ္ဂိုလ်များအာငါတော့ဝတ်ဖြူစင်ပြေဝတ်ထားတာသန်းသန်းပြန့်ပြန့်တဲ့ဝတ်စင်ထားတာအဲ့တော့ထိုင်တဲ့နေရာမှာတွားလာတဲ့နေရာမှာအိတ်တဲ့နေရာမှာအမြဲတမ်းတတိထားပြီးတော့ဆက်လက်ပြီးတော့ဖြူစင်တဲ့ဖြူစင်အောင်ဖြူစင်များဖြူစင်အောင်လို့သူစောင့်တင်သွားမှာတည်ကြပါမယ်။ဒါနဲ့ကလေးများကိုဝှထားတဲ့အဝတ်စားတွေကညစ်ပတ်နေပြီ။တိတ်ပြီးတော့ဘယူးမဆိုင်တော့ပါဘူး။ဘယ်နေရာပဲထိုင်ရထိုင်ရ။ငါကညစ်ပတ်ပြီးသားဆိုတော့ထိုင်ညစ်ပတ်လည်းအကြောင်းမဟုတ်ဘူး။နော်အဲဒီပုံစံမျိုးတော့အဲဒီလမှာလည်းသူနေကြအောင်မယ်။ဒီလကမဟာဘာဒီလတပားမှတော့မရှိကြဘူး။ဆိုတော့စဉ်းစားကြည့်မြာဘာလေးတချို့တွေတော့ပဲရှိပဲတချို့တွေကမပြည့်စုံဘူးဆိုတဲ့ခါကြတော့မထူးပါဘူးအဲ့တော့မထူးပါအောင်ဆိုတော့ဒီလာတချို့ဖို့တော့လွယ်တာပေါ့ငါတခါဘူးမှဆိုကြပါစို့တခါမှလည်းအရင်မသာဘူးတဲ့ပုဂ္ဂိုလ်နာတခါဘူးမှမနေဘူးတဲ့ပုဂ္ဂိုလ်တခါဘူးမှလည်းဒီမှာမသာဘူးတဲ့ပုဂ္ဂိုလ်မခိုးဘူးတဲ့ပုဂ္ဂိုလ်တို့ကအညာကိုမကျွလွန်မှုတဲ့ပုဂ္ဂိုလ်အဘာဒီလမ်းအဲ့တော့နှစ်ပေါင်းမြောက်များစွာဒီလိုစောင့်ထိုင်လာခင်တာအဲ့တော့ဘယုံငနေကတော့ဒီတိလကျိုးပေါက်ဖို့အတွက်ကတော့လွယ်ကူမှာမဟုတ်ဘူးစဉ်းကျင်ပါမယ်ငါတိလစောင့်ထိုင်ခဲ့တာကြားလာပြီခုကြမှာတိလအပြတ်ခံမယ်တိလအကျိုးခံမှာမဖြစ်ခြင်းဘူးအ
အဲ့တော့ဆင်းရဲနေတာဒါကြောင့်တိလကုသိုလ်ကတိလကုသိုလ်ကိုပြန်ပြီးကျေးဇူးပြုတယ်။အဲဒီလမမြဲတဲ့ပုံကိုစနိုင်ကွာတက်ကြဖြတ်တက်နေကြဖြတ်နေကြခိုးနေကြလိန်နေကြဆိုအရတော့နေကြဆိုတော့ကျုံကျုံလိုပဲဒါမှမစဉ်းစားတော့မှာမဟုတ်ဘူး။နောက်အဲ့ဒါကဘာလဲဆိုတော့တိလကုသိုလ်ကလည်းတိလကုသိုလ်ကိုအားကျေးဇူးပြုတယ်။တဘောတိလာနဲ့တိလာကိုကျေးဇူးပြုတာပြီးတော့ဥပဒရာနဲ့ဥပုတ်တိလာ10ပါးတိလာ10ပါးတိလာ429တိလာ5ပါးတိလာလုံကြုံတဲ့ပုဂ္ဂိုလ်များမှာစိတ်ကောင်းစေတနာကောင်းအကျင့်ကောင်းရှိတဲ့ပုဂ္ဂိုလ်များမှာဒီလောက်နဲ့တည်းမှာမဟုတ်ဘူးငါစိတ်ကောင်းစေတနာကောင်းအကျင့်ကောင်းရှိတဲ့ပုဂ္ဂိုလ်တယောက်ပါအဲ့တော့၅ပါးဒီလအနေနဲ့၈ပါးဒီလ၁၀ပါးဒီလစောင့်သိမှုအခွင့်အရေးလည်းရှိနေတယ်ဆိုတော့ငါတို့၈ပါးဒီလစောင့်အောင်ဒီလိုစောင့်အောင်ပါပဲအဲ့တော့၅ပါးဒီလမှာမလုံတဲ့ပုဂ္ဂိုလ်ဟာစဉ်းစားကြည့်၈ပါးဒီလစောင့်သိမှုစိတ်တော်မဟုတ်ပါဘူးနော်စိတ်တော်မဟုတ်ပါဘူးဒါ၅ပါးဒီလမှာ၅ပါးလောက်မှမလုံချုံမဲ့တဲ့၈ပါးတော့စဉ်းစားဖို့စိတ်မနာခင်ပါပဲအဲ့တော့၅ပါးဒီလခိုင်မြဲတဲ့ပုဂ္ဂိုလ်ဟာနောက်တော့အစင်ဒါဥပုတိလာ၈ပါး၁၀ပါးတိလာကိုစောင့်သိမှုအတွက်ကယမနာဝေဘူးလာပါတယ်ဒါကြောင့်တိလာ၅ပါးတိလာကိုကျင့်တရားကိုအကြောင်းပြုပြီးတော့ဥပုစောင့်တည်ခြင်းဆိုတဲ့အထူးကုသိုလ်ပေါ့အထူးတိလာအဲကုသိုလ်ရဖို့အတွက်ဘာကျေးဇူးပြုပေးနိုင်ပါလေ။ပြီးတော့တိလကိုခြေခံပြုပြီးတော့ဇန်တရားကိုလည်းဖြစ်စေနိုင်ပါလေ။နာဇန်တရားကိုဖြစ်စေနိုင်ပါလေ။ဘယ်လိုဖြစ်စေနိုင်တယ်ဆိုတော့တိလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မှာတရားဘာဝနာဘွားများအားထုတ်နိုင်တယ်ဆိုလို့ရှိရင်ကိုယ်တည်းလားချူစင်းတဲ့ပုဂ္ဂိုလ်စိတ်ကောင်းနှလုံးကောင်းရှိတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်သူ့ကိုယ်သူလက်ပြမလုံးတဲ့သဘောနောင်တဆိုတဲ့သဘောတွေဘာမှရှိမှာမဟုတ်ဘူးမကောင်းတာမလုပ်ဘူးတဲ့အတွက်မကောင်းတာမပြောဘူးတဲ့အတွက်စိတ်ကတန်ရှင်းတဲ့အတွက်ကြောင့်သူ့ရဲ့တည်လားကိုဆင်ញင်လိုက်တဲ့အခါမှာဘွားမြောက်မှုပိဋိတရားဖြစ်တာ။အဲဝါမျက်မှုနဲ့တက်မှုပိဋိတရားဖြစ်လာတဲ့အခါကျတော့စိတ်ကချမ်းသာစိတ်လည်းချမ်းသာကိုယ်လည်းချမ်းသာကိုယ်စိတ်ချမ်းသာတဲ့အခါကျတော့ဗမာရီဆိုကြ။အဲဗမာရီအားဖြင့်အဖြည်းဖြည်းနဲ့ကောင်းတဲ့ကောင်းလာတဲ့အခါကျတော့အနောက်ဆုံးကဇန်ဆိုတဲ့ကုသိုလ်ရတယ်သာရံ။အဲဒီလောက်မှမပြည့်စုံဘူးဆိုလို့ရှိရင်တော့သာရံကိုဒီနေတာဒါသမာဓိလေးရမှုတော့မပြည့်စုံတာပါ။အဲဒါကြောင့်ဒီလောက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကဒီလောက်ကိုအကြောင်းပြုပြီးတော့ဇန်တရားဇန်ကုသိုလ်ကိုလည်းဖြစ်နေပါလေ။ဒါကြောင့်ဒီလောက်ကုသိုလ်ကနေပြီးတော့ဇာနကုသိုလ်ကဇာကုသိုလ်ရအောင်ဥပကုသိုလ်အာရုပကုသိုလ်ရအောင်အာကြီးတော်ဒီရမြာအထောက်မှကောင်းနေတော့ကျေးဇူးပြုနေတာ။ညာတာတစ်ချက်။နောက်တစ်ချက်ကပါလဲဆိုတော့ဒီလကိုခြေခံပြုပြီးတော့ဝိပဿနာကုသိုလ်လည်းဖြစ်စေနိုင်ပါလေ။နောက်ဝိပဿနာကုသိုလ်ဒါမဟာကုသိုလ်ပေါ့။ဒါမဟာကုသိုလ်စိတ်ပေါ့။အဲ့တော့တိလနဲ့ပြည့်စုံတဲ့အခါကျတော့တရားဘာဝနာပွားများအားထုတ်အားထုတ်တဲ့အခါကျတော့စိတ်တည်ငြိမ်မှုတွေရလာတဲ့အခါကျတော့ယုတ်နံတဘာဝကိုကိုယ်တိုင်ကိုကြပြရပါလေယုတ်နံတရားတွေမမြဲတဲ့ဘောပြင့်ပြတဲ့ဘောစင်းရဲတဲ့ဘောအဆုံးမရတဲ့ဘောမတင်တဲ့ဘောအဲ့ဒီဘောကိုယ်ရင်ကိုကြ။ဒါပြရ။အဲ့တော့
ယုံနာနာမသင်္ခါရတရားတွေမမြဲတဲ့သဘောဆင်းရဲတဲ့သဘောအဆုံးရတဲ့သဘောမသိနေတဲ့သဘောတွေကိုသိရတဲ့စရာဝိပဿနာညာဒါမာကုတုစိတ်ပါပဲဒါကြောင့်တိလဥဒ္ဓဝါနေပြီးတော့ဝိပဿနာကုတုကိုအာကြည့်တော်မိယာတိယာအထောက်ခံကောင်းနေလို့သူကျေးဇူးပြုနေတာနာဒါတစ်ချက် ဒီလာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မှာဓမ္မရဝိပဿနာဘာဝနာကိုပွားများအားထုတ်တဲ့အခါမှာဓမ္မရီကလည်းကောင်းဝိပဿနာဉာဏ်အစဉ်သားရဲ့အဖြေအပျက်နဲ့မြင့်တဲ့မြင့်နောက်ဆုံးရတဲ့ဗာပြရတယ်လည်းဆိုစံတရားတွေအစဉ်သားရတဲ့အတွက်ကြောင့်နောက်ဆုံးမှာအဘိညာဉ်ဆိုတာရတယ် ဖြူတဲ့ညံပေါ့အပင်ညင်းအပင်ညင်း၅ပါးရရနိုင်တယ်အပင်ညင်း၆ပါးလည်းရနိုင်ပါတယ်အဲ့တော့တိလဘုအမိပြုပြီးတော့အကြောင်းပြုပြီးတော့အပင်ညင်းဆိုတဲ့တရားကိုလည်းရနိုင်ပါတယ်နာပင်ရတိပါတယ်နာပင်ညင်းဆိုတာဒီတကူအဋ္ဌိပတ်နဲ့ပြည့်စုံပြီးတော့တကူပြနေတာပေါ့ ရှင်မိုးပြန်ပေါ့။နောက်အကြံဉာဏ်တွေကဒုရဘာရဲ့စိတ်ကိုလည်းသိ။အသိဘဝဖြစ်ပေါ်လာတဲ့မြတ်ဘဝအကြောင်းတွေကိုလည်းပြန်ပြီးတော့တရိယာနဲ့အမှတ်ရနိုင်တယ်ပေါ့။ဒါဘိင်္ဂါပါ။အဘိင်္ဂါ၆ပါးဆိုလို့ရှိရင်ဓမ္မအာတော်ခရ။ဘိင်္ဂျင်ပေါ့။ညာပေါ့။နော်။ညာနာဖြစ်တဲ့ခြင်းညာမှာ။အဲဒီ အဲဒီအရောင်းအတင်းကွာတဏှာပညာကိုရပါတယ်။ဒါမှမဟုတ်ကွာဗေဒင်၅ပါးပေါ့။အဲဒီဗေဒင်တရားတွေဖြစ်ပေါ်လာတဲ့ဆိုတာဟာလီလာကိုအခြေခံပြီးတော့ဖြစ်ပါလေ။ပြီးတော့နောက်တစ်ချက်ကဘာလဲ။တမာပါ။တမာပါဆိုတာဇံရတဲ့ခါကျတော့ဇံကိုဝန်စားလို့ရပါတော့။နော်ဇံကိုဝန်စားလို့ရပါလေ။ နာနာနေတဲ့ရဲ့ဒါဆံဝန်စားလို့ရပါတယ်။မိမိရတဲ့ဇံအားကျော်စွာပေါ့။တမာတိကောင်းကောင်းလို့ဇံဝန်စားလို့ရပါတယ်။အဲ့ဒါတမာပါလို့ခေါ်ပါတယ်။အဲ့ဒီအခြေအနေတိရရှိနေတဲ့ဆိုတာကဒါတိလကိုအခြေခံပြီးဖြစ်တာ။ဒါကြောင့်တိလကိုအကြောင်းပြုပြီးတော့ဒါနကုတုလည်းရပါတယ်။တိလကုတုလည်းရပါတယ်။နော် ဒီလာစောက်ကြီးရဲ့ကုသိုလ်ကိုလည်းရပါတယ်။ဇံကိုလည်းရနိုင်ပါတယ်။ဝိပဿနာဉာဏ်လည်းရနိုင်ပါတယ်။အဘိညာဉ်လည်းရနိုင်ပါတယ်။သမာဓိလည်းရနိုင်ပါတယ်။ပြန်ပါရှင်းပါမလား။ပြန်ပါဒါနာယေတိလာယေဥဒ္ဓယေဇံယေဝိပဿနာယေမေယောနဇာနာမေညာယေနာဘိညာဉ်ယေသမာဓိ အဲ့တော့ဝိပဿနာညာရင့်တာနဲ့ခါကြတော့မေညာဆိုရတယ်။ဒါကြောင့်စောစောကတည်းကအမှတ်ထားခိုင်းတာ။အကြောင်းတရားပဲမှဒါသီလဥဒ္ဒဆာကမေညာအကျိုးတရားပဲမှခုနပြောခဲ့တဲ့ဒါနသီလဥပုဒ်ဒါဇံဝိပဿနာမေညာအဘိညာတမဘာ။ဒါကုသိုလ်ရဲ့ကုသိုလ် အာကြီးတော့အကြောင်းထောက်ပါတယ်ကျေးဇူးတူပြတာနောက်တစ်ချက်ကပါတယ်ဆိုတော့သုဒ္ဓဘဝတုရကိုအကြောင်းပြုပြီးတော့ဒီအကျိုးတရားရှိပါကိုရနိုင်ပါတယ်ဒါခုနကတပါးတဘောပေါက်ကြတဲ့ဒီပါးတတိပိတာဖြစ်အောင်ပေါ့သုဒ္ဓဆိုတာဘဝတုရပါပဲဒီဘဝတုရဆိုတာလောကီသုဒ္ဓပြောတာမဟုတ်ပါဘူးလောကုတ္တရာ ပြောရင်တော့ဒါတရကထုတ်အရှိပါအများကြီးလို့ဒီနာတိတ္တာကိုပြောရမယ်ဆိုလို့ရှိရင်ဘုဒ္ဓတာဆိုတဲ့နေရာမှာကိုတရားဓမ္မလည်လာတဲ့ခါကျတော့ဘုရားရဲ့တရားတော်လည်လာတဲ့ခါကျတော့ဗာလေတိရတယ်ဆိုတော့လောကကြီးမှာဒါနနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာတဲ့ဘောဂတမ္ပတိ
ကြည့်ရပါမှာစီစီဥစ္စာရဏနဲ့ပြည့်စုံစေနိုင်ပါလေအဲ့ဒီဘုဒ္ဓရာကြီးကရဲ့အိဋ္ဌာဒီလနဲ့ပြည့်စုံတဲ့အခါမာဒီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာဒီဘဝတံပတိတဲ့ကောင်းရမွညာဘုံဘဝရောက်စေနိုင်ပါလေအဲဘာဝနာတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များမှာဒီဇန်နေရမဲ့တရားပူရိယာနိဗ္ဗာန်တရားကိုညာပတ်နိုင်ပါလေ အဲ့ဒီဘုဒ္ဓရာကိုရရှိထားတဲ့ပုဂ္ဂိုလ်များမှာအဲ့ဒီတရားနာပတ်သက်ပြီးတော့ဒီဘုဒ္ဓရာလေးရထားတာဖြစ်တဲ့အတွက်ကြောင့်ဒါနပြုလို့ရှိရင်ဒါနရဲ့ကျိုးတရားစေစေဥစ္စာရဏရဏနဲ့ပြည့်စုံစေနိုင်ပါလေတိထားတဲ့အတွက်ကြောင့်ဘာလို့ဒီပုဂ္ဂိုလ်ကဘုရားဘုဒ္ဓရာကိုအခြေခံပြီးအကြောင်းပြုပြီးတော့ဒါနပြုပါပဲထိုက်တယ်လို့အခါကွင့်တင့်လို့ရှိရင် ဒါနာမှုကိုဖြစ်လာတာပေါ့။နော်ခုနလေးလာတဲ့ဘုဒ္ဓရာဆရာဒါလည်းကုသိုလ်တရားပဲ။နော်အဲဒါနာပြုဖို့ထားမြောက်သွားတာပေါ့။ဒါနဲ့မဲ့လားဆိုတော့ဒီလမပြည့်စုံလို့ရှိရင်ဒါတို့ဒီဘုံဘဝရောက်ပါတတ်တယ်ပေါ့။ဒီလနဲ့ပြည့်စုံမှဒါလည်းတို့ဒီဘုံဘဝရောက်မယ်ဆိုတာသိထားတဲ့အတွက်ကြောင့် အဲဒီဘုဒ္ဓဘောခြေခံပြုပြီးတော့မိမိရဲ့ကိုကျင့်ဒီလာကောင်းတဲ့ကောင်းဆောက်တည်ပါလေဒါတိလာကုလို့ရတာပေါ့အဲဒီလာ၅ပါးဒီလာဆိုတာကဝါရိတဒီလာပေါ့မဖြစ်မနေစောင့်သိရတဲ့ဒီလာပါအရှိပါစေပါစာရဒီလာတွေကြတော့ဒါဒါစာရိတဒီလာခေါ်တာပေါ့မစောင့်တည်နေတာအပြစ်တော်မဖြစ်ပါဘူးစောင့်တည်မိမယ်ဆိုလို့စောင့်တည်လိုက်မယ်ဆိုလို့ရှိရင်တော့ဒါအကျိုးတွေ များကြီးရရှိစေနိုင်ပါလေဒါကြောင့်အားတဲ့အချိန်မှာရှစ်ပါးဒီလာဆယ်ပါးဒီလာတော့နော်ရှင်ဖြစ်ရှင်နာမနေဖြစ်ဒီလာရှင်ဖြစ်ညာဖြစ်ဝေယပြီးတော့ဒီမှာတရားအားထုတ်ကြပါလေအဲ့ဒါပါလဲဆိုတော့မိမိရဲ့ဘုဒ္ဓရာကိုခြေခံပြီးတော့ ဒီဒါနလည်းပြုနိုင်တယ်ဒီ၅ပါးဒီလကိုလည်းခိုင်းနေစေနိုင်ပါတယ်ဒါနဲ့မကပဲနဲ့၈ပါးဒီလ၁၀ပါးဒီလ၄၂၇ဒီလကိုလည်းပြည့်စုံနိုင်ပါတယ်ဒါဘုရားကိုခြေခံပြီးတော့ဒါနဲ့မဲ့လားဆိုတော့ တရားသာအားထုတ်လိုက်လို့ရှိရင်စိတ်ရဲ့ဉာဏ်ကြောင့်အေးချမ်းမှုစရာရနိုင်ပါတယ်။ဆရာဘုရားတရားရှိတဲ့အတွက်ကြောင့်တရားထိုင်ပါပဲ။နော်တမထဘာဝနာပွားများအားထုတ်ပါပဲ။အားထုတ်တဲ့အခါကျတော့တမာတိတရားပြီးတော့ဇာနဲ့ရတယ်။နော်ဒါတွေမကပဲနဲ့ဘာဝိပဿနာတရားသာအားထုတ်လိုက်မယ်ဆိုမြတ်တရားဖူတရားအစစ်တော်ရနိုင်တယ်လို့သိတဲ့အတွက်ကြောင့် ဝိပဿနာတရားတွေအားထုတ်လို့ဝိပဿနာညာအစဉ်အသက်တက်ပြီးတော့အနောက်ဆုံးကြတော့မဲ့ညာဆိုတာလေရမှာပဲအဇံကောဒီဝိပဿနာညာကောမဲ့ညာကိုရတဲ့အတွက်ကြောင့်ဒီမှာအဘိညာဉ်ဆိုတာလေရမှာပဲတမာဘလည်းရမှာပဲအကုန်လုံးဒါကြောင့်ဘဟုတုရလောတရာဘုဒ္ဓရာဘောနော် ပါရယေဒါနာယေဓမ္မယေပတ်တဲ့ဘုဒ္ဓရာတွေရှိတဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်တွေဘုရားဒါနာပြီလာအစာရတဲ့ကုသိုလ်တရားတွေဖြစ်စေနိုင်ပါတယ်ဒါကုသိုလ်တရားတွေကုသိုလ်တရားအားကျေးဇူးပြုဖို့ပေါ့ဒါဒါတစ်ချက်နောက်တရားပြောပြီးဒီလာပြောပြီးပါပြီသုဒ္ဓဘုဒ္ဓရာပြောမြေစာကဒါစာကကိုအကြောင်းပြုပြီးတော့ဒါနာကုသိုလ်တွေဒီလာကုသိုလ်တွေ ဖြစ်ပေါ်စာကဆိုတဲ့နေရာမှာစာကဆိုတာရကြပါလေ။နာဒါနကိုရကြပါလေ။ဒါနဆိုတော့ဘေးကံတာဒါနဘေးခြင်းကိုဒါနကိုခေါ်ပါလေ။စာကဆိုတာဆွတ်ကြတာဆွတ်လွတ်တာဒါစာကကိုခေါ်ပါလေ။နော်။ဒါဒါကြောင့်ညမစာမှာလေဘေးကံဆွတ်ကြလူတန်းဆိုတာလေ။အဲဒါစာကဆိုတာဘေးကံတာဆွတ်ကြတာဆွတ်လွတ်တာ
ສາລະດຍາກໍຈີກັນຢູ່ດານະຜິດບໍ່ສັນນາຈີເດບາສົນເຈຫມູເດສົນຫມູສາສັນນາຈີມີມີຍະສິນເສອົສາລະນະບໍມາມົນໂຕຫມູຊິເນເມນະມຍໍຫມູຊິເນເມເວດາຫມູຊິເນເມສະໂລຊິເບຣໍມາດານະສາປິບໍທາມຍາອໍຍາມາຫມໍບູອັນອີ นมโยมวนโตหมู่กัสเสณเณหมู่ดีปิสิบ่มากวนตาหมู่กัวสนุเนเนด้วยจาทานะกุโลสรဖြစ်ตาเนาะだじゃสาฆะโจจองดูပြီးတော့ทานะဆိုပြီးနေပါလေဒါနေမဲ့လားဆိုတာဒီမှာ ส่วนเจมุสนุมุสระเนี่ยมาอัตตะตมะเนี่ยปรายตะเบรมมะรู้ป่าวเออโกโจกูสนุเนเนปุคคูโกอกุญญีกูสนุเนเนปุคคูโกอเมมังกูสนุเนเนปุคคูเอริปุคคูเนี่ยฐานะปุคคูสระไม่เข้ามาหรอกนะตะกูก็ไม่สามารถดิตะกูก็สารได้ใส่สระไม่ใช่ป่ะนะสนุเนเนด้วยจ้ะ ဒါနဆိုတာဒီလိုပါလေ။တိလဆိုတာလည်းစောက်တည်နေပါလေ။အညာသူကောင်းစာနဲ့ပုဂ္ဂိုလ်ကဘယ်လိုတည်တည်ငြိမ်မှပြီးရောဆိုတဲ့ဥသာမျိုးနဲ့တတ်တင်တဲ့တတ်ပါပဲ။ဒါမျိုးကုခေကုလောကမှာချမ်းသာမှုအဓိကထားပြီးတော့လူပဲတတ်ရမလားတရိစ္ဆာန်ပဲတတ်ရမလား။ဒါအရေးမဆိုင်ပါဘူး။ချမ်းသာမှုအဓိကဆိုအဲ့ဒါကုโจသမားတွေပေါ့။နောက်ကုโจဆုံးတဲ့ပုဂ္ဂိုလ်ကဒီတကူကောင်းစာနဲ့ပုဂ္ဂိုလ်
ဘူးကြောက်ကြတာရှိပါတယ်သူ့ကိုတတ်ပြီးတော့ကိုယ်မှာတက်ဝေးဝင်ကြောင်လုပ်တယ်ဆိုတာစီဝိုင်းရှာဆိုတာဘယ်တော့မှလုပ်မှာမဟုတ်ဘူးဒါကြောင့်ကိုကျူးစွတ်ဓမ္မတွေကဒီမှာဒါနဲ့စာကထင်ပါတယ်အကျုံးမှာပါတယ်နော်စွန့်ကြဲတာကိုကျူးကိုစွန့်နေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဟာတဖက်သားကိုထိခိုက်မှာကိုအကျိုးရှိမယ်ဆိုတာဘယ်တော့မှမလုပ်ပါဘူး။ဒါကြောင့်သီလနဲ့နည်းအောင်တော့ဖြစ်စေနိုင်ပါလေ။ဒါကြောင့်သီလနဲ့ဆောက်ပြီးပါလေ။အငါးပါးရဓမ္မကပဲနဲ့ဥပုတ်သီလ၈ပါး၁၀ပါး၄ရာနဲ့စကောသီလဒီသီလနဲ့လေဒီအထာမြတ်အောင်မြင်အောင်ဒါပေါ်မြတ်အားထုတ်နေပါလေ။ဒါဆောက်ထိုင်နေပါလေ။အဲ့တော့တို့မှာကိုကျိုးစွန့်နေတဲ့အတွက်ကြောင့်ကိုရဲ့အခွင့်အရေးကိုစွန့်လွတ်နေတယ်ကိုရဲ့ပစ္စည်းပေါ်မှာကွဲသားမှုမရှိတဲ့အတွက်ကြောင့်ဆိုကြပါစို့အလုပ်သွားလုပ်လို့ရှိရင်တော့ပိုက်စားနဲ့တပုံကောင်းကြီးရမှာပဲဒါတော့ပိုက်စားအဓိကမဟုတ်ပါဘူးဆိုပြီးတော့တခါတည်းအကြောင်းမသွားနေတော့ရိပ်မှသွားတယ်တရားသွားထိုင်မှာပေါ့ဥပုတ်တီလာဆောက်ပြီးဒီလာဆောက်နေတဲ့ခါကျတော့ဘာမှမရဘူး။မရတဲ့အကြောင်းမဟုတ်ဘူး။ခုနပြောတယ်ခုနကိုကျိုးကိုစွန့်နေတဲ့ပုဂ္ဂိုလ်ဒီအမြင်မှားကိုစွန့်နေတဲ့ပုဂ္ဂိုလ်တွေ့တာမှုကိုစွန့်နေတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ဒီလာလေတပ်ဒေယဘယ်နေရမလားတပတ်ဘယ်နေရမလားတလပဲဆောက်ပြရမလားဘယ်တော့မှမလေးပါဘူး။ညမဟုတ်တာနာအလုပ်ပြတ်သွားလိမ့်မယ်။နာဝင်ဝင်ရော့သွားလိမ့်မယ်။ရတညာထဲတဲ့ခွင့်ရဆုံးကျုံးလိမ့်မယ်ဆိုတာတော့ရည်ပဲတွေ့ပြီးတော့အဲ့ဒါဒီလာကိုကြာကြာလေးစောင့်ထိုင်နေမှာမဟုတ်ဘူး။ဒါကြောင့်စာကကြောင်းပြီးတော့ဒီလာဥပ္ပဒနာဥဒုလေးရရှိစေနိုင်ပါလေ။အစလည်းတရားအထုတ်သွားမယ်ဆိုလို့ရှိရင်ဒီမှာကိုကျိုးစွန့်တဲ့ပုဂ္ဂိုလ်ဆိုတော့ဒီစိတ်ကောင်းစေတနာကောင်းရှိတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်တရားအထုတ်တဲ့လူကတော့ဒီမှာသမထတရားအားထုတ်ဇာနေရာရနေပါလေဝိပဿနာကုသိုလ်လည်းဖြစ်နေပါလေဝိပဿနာညာဉာဏ်သာပြီးတော့မဉ္ဇဉ်ဖူဉ္ဇဉ်မဉ္ဇဉ်လည်းရနေပါလေအဲဒီကနေပြီးတော့အပင်ဉ္ဇဉ်တရားတို့သမာပတ္တရားဆိုတာအကုန်လုံးပြစင်နေတဲ့အခွင့်အရေးအများကြီးပါနာတာဇာကကိုအကြောင်းပြုပြီးတော့ဒီဒါနကုသိုလ်တိလကုသိုလ်လေးကြည့်ရတာပေါ့
ဒါကြောင့်တရားပဲမှာ၅ပါးရှိမှာလားဒီညာအညာကိုအကြောင်းပြုပြီးတော့တဲ့ဒါနကိုလည်းဖြစ်စေနိုင်ပါတယ်တိလကုဒုလည်းဖြစ်စေနိုင်ပါတယ်အကုန်လုံးပေါ့ရှင်းပါလုံးပညာဆိုတဲ့နေရာမှာစဉ်းစားကြည့်ပါအသေးစိတ်ကအများကြီးပေါ့လူရင်းပြောရမယ်ဆိုလို့ရှိရင်ဒါကာဏ္ဍနဲ့ကိုယ်ပဲဥစ္စာရှိပါတယ်လို့သိတာဆိုတာညာပါပဲ ကံနာနဲ့ကိုယ်ပဲဥစ္စာရှိပါတယ်ကျန်တာတော့ဒါကိုယ်ပဲဒါကိုယ်ပဲဥစ္စာမဟုတ်ပါဘူးအများဆိုင်ပါပဲနော်ခုနောက်ပါမယ်လို့ဒီမဟုတ်ပါဘူးအဲ့တော့မိမိပြုခဲ့တဲ့ကံကိုယ်ပဲဥစ္စာဖြစ်ပါတယ်လို့သိတဲ့ခါကျတော့ဘာလို့ဒါနာပြုပါဘူးဟောဒါနာပြုခြင်းဟာဒါကုဏမဟုတ်ပါဘူးရခြင်းပါဒါမှတွေ့ ကိုယ်ဝင်ပြီးစီပဲခုနကလိုက်ပြီးတော့အကျိုးပေးမဲ့တာကုသိုလ်တရားတွေပါအဲကံခုနပြောတာကမ္မတက္ကတာတမာဓိဋ္ဌိခေါ်တာပေါ့ဒီနော်ကံတရားကိုယုံကြည်မှုရှိပြီးတော့ဒါကံနာနဲ့ကိုယ်ပဲဥစ္စာဖြစ်ပါတယ်လို့သိတာသိတဲ့အတွက်ကြောင့်ဒါနာကုသိုလ်တရားတွေလုံးမှာပဲဒါလည်းပညာတော့ပညာအခြေခံပြီးတော့ဒါနာတရားဖြစ်ပေါ်ဖို့ ဒီယုတ်နာနာမသင်္ခါရတရားတွေမမြဲတဲ့သဘောဆင်းရဲတဲ့သဘောအဆုံးမြတ်တဲ့သဘောဒီသဘောအတိနဲ့စရာနဲ့ဒါလည်းပညာပဲဝိပဿနာပညာပဲအဲဒီဝိပဿနာပညာကိုအခြေခံပြီးတော့ဘာလို့ဩလောကကြီးမှာမြဲတာမှမရှိပါဘူးပစ္စည်းဆိုတာလည်းမမြဲပါသင်္ခါရမမြဲတတ်တာကမမြဲပါဘူးမိမိခန္ဓာကိုယ်လည်းမမြဲဘူး မိမိရဲ့စိတ်စေအောင်စံနာနဲ့မမြဲပါဘူး။မိရဲ့ရာထူးကလည်းမမြဲပါဘူး။ဘာမှမမြဲတာကိုမရှိပါဘူး။မမြဲမှတည်တဲ့ခါကျတော့ဘာလို့အခွင့်အရေးပေးပြီးလို့ပေါ့။ဒါနာပြုမဲ့တိလစောက်တည်မဲ့ဥပုပ်တိလစောက်တည်ခြင်းလုံးမဲ့။သံဃာဥပဒနာတရားတွေပွားများအားထုတ်မဲ့။ဉာဏ်ရည်မဲ့မဲ့တရားမဲ့ဘိညာဉ်ရည်မဲ့တမာပတ်ရည်ရ။ ပညာကိုအခြေခံပြီးတော့အဲ့တော့သစ္စာလေးပါးတရားကိုတည်တယ်ကတိပညာပါလေသစ္စာလေးပါးဆိုတာအကြောင်းအကျိုးပါအကြောင်းအကျိုးကိုတည်တဲ့အတွက်ကြောင့်ဒီလိုအကြောင်းကြောင့်ဒီလိုကျူတရားကိုခံစားနေရတယ်ဒါတည်တဲ့အတိုင်းသစ္စာလေးပါးတရားဆိုတာဒီလို ကိုယ်စဉ်းစားစိတ်ဆင်းရဲဖြစ်ရတဲ့ဆရာကသူ့အကြောင်းတမှုတရားပြစ်စာဆိုရှိပါတယ်။သူ့အကြောင်းတရားတွေ။အဲအကြောင်းတရားတွေပဲတခါကျတော့ဒုက္ခဖြစ်เสียမှာရှိတော့ဘူးပေါ့။ဒုက္ခတွေချုပ်။ဒုက္ခချုပ်ဖို့အတွက်နိလန်းတဲ့ဘုရားဟောထားတာရှိပါတယ်။အဲဒီလိုအကြောင်းအကျိုးကိုတိထားတာဖြစ်တဲ့အတွက်ကြောင့် ဒီတာတဲ့ပညာကိုအခြေခံပြုပြီးတော့ဘဝမှာတန်ဖိုးရှိအောင်ဒါနာဥဒုတွေလုပ်မယ်ဒီလဥဒုတွေစောက်ပြီးမယ်ငါရအောင်လုပ်မယ်ငါဥဒုတိလာတွေစောက်တုံးမယ်ငါဇံတရားရအောင်မယ်တရားရအောင်ဥပဒနာတရားတွေတမန္တရားတွေပွားများအားထုတ်ပြီးတော့အပင်ရှင်တရားတွေတမာပတ်တရားတွေရအောင်ပေါ့ဒါကြအကြောင်းတရားပဲမှာ ဒါဒါဒီလာဒုဒါစာကပညာဆိုတဲ့အကြောင်းတရား၄ပါးကြောင့်ကုသိုလ်ကုသိုလ်တရား၅ပါးကြောင့်အကျိုးတရားလည်းမှာဒါနာကုသိုလ်တိလာကုသိုလ်အစရှိတယ်ဖြစ်ကိုပြောရတာတိုင်းတော့အဲဒါရရှိတာဖြစ်ပါလေကုသိုလ်ကနေပြီးတော့ကုသိုလ်အားကျေးဇူးပြုတာအဲကျေးဇူးပြုတဲ့တာမန်ကျေးဇူးပြုတာဘုရားနေတရားဆိုတဲ့အတိုင်းအာကောင်းသော ဒီရတရားထောက်ပြနေတဲ့ပုံကျေးဇူးပြုတာ။ဒါတော့ပြောတဲ့ဥပမာအတိုင်းပေါ့။မိုးရင်းကာလမှာရွာသွန်းတာရွာသွန်းထားတဲ့ဒီမိုးရီဟာအဲမိုးရီကိုမြည်ပြီးတော့ရှိကြတဲ့တိပင်းတို့တောတောင်းတို့သတ္တဝါတို့
九系啊，西家王对不对？接触就没得，那孤独啊，你没得孤独，接触就没得。哎喽，哎喽，我记得啊，是巴黎都亚的那个地方嘛，哎呀，哒哒，啥都好大的西边的，那哒哒。ตะดาตะดาพะยาเยกุโลเตยาเยกุโลตานะเยกุโลนากาเมอจุเตยายุงจีดาบ่เนรณาตุมะเยกุเนยุงจีกาเมอจุเตยาเยยุงจีเยยุงจีผู้ชื่อได้ด้วยจ้ะที่กุโลเนี่ยอนันตะนะเนี่ยผิดบ่ล่ะตะจาพะยาฮ้อถ่าเนาะตานะรามาอูนาติยิดุขะไปดิเนี่ย有推比了，当然了，围殴了，进来比了，人家了。这个农民，当然人家的心里面是有心的，哎，你无奈的都看比的围殴啊，里面农民没办的，当然人家的心里面不。哎，当然人家的办的比了，我妈妈家他不，过了别人不干。有他比咱皮薄嘞，喏。哎喽，第在那里啊，拍牙线呐，狗比较彪张，对吧？那这边，那边那老干嘛嘞呗？第在那里上，在那里公园，在那里俺的技术在地家嘛，地路嘞呗，啊，加不加嘛吧？那边那老干嘛？大概都都不了解那边了，所以在家了呗，是不是？他第一步的西边那边的保障，哎，西边那边的保障，你说你不管多少嘛？那边的开发了，一点还是这边那点个马下家。那个家务了吧？那，咱那普陀山的那玻璃，那中间都，特别多，摇动来的。那边那老汉嘛，那大那的米地啊，对，在咱阿里的米地，地铺的泥两的看见了，不满毛多，不如也看那个嘛，半生他的半年。牛逼了！那看来我懒懒散散不着，哎，反正那个半年了，牛逼了他的。不知道我啥他的，我啥那我那啥多的压力啊嘞？哎呀，你啊，看来我们到达目的了，没没没了他的，牛逼没了。那不如一面呢，升级来面的，说了些。卡拉有啦啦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 啦那比的 goodbye 了，说完了嘛呗，那我们加了吧，对了嘛。哎，六七来的还在，都过来第一个，旁边的嘞，这里他没得不过来第二，你不过来了嘛。哎了，那比个你们是不是加了没？是的，还加了，对吧？马下加了，那点点那比了。苏的是家嘛，都是高的房屋啊，大批上嘛，那高的房屋大批上嘛，那高的房屋要多少看嘛？高的那国家有啥嘛？哎，高的那国家比在哪嘛？哎，那比的看面目小，上等人吧？还是个东坤？那个高楼不高的不多批吧多吧，是的是的，你看嘛，高的不是啦，白不露天的，路不露月啦，那
ဒီလူပုံကိုကိုယ်ကိုယ်နေတာဟမ်လူတွေကြတော့ဒါနပြည်လာလုံးပြီးတော့ဘယ်သွားခြင်းကြလဲအနန္တမြေသွားခြင်းကြနတ်ဒါနတမြေတွေကတော့လူပုံသွားသွားစားမှာကောင်းတဲ့ဘုံကိုပြောတာခေါ်သွားစားမှာဒီလိုပါပဲလူတွေအတွေ့အမြင်ယူဆဒုကြဘူးကိုခဲ့လို့ပေါ့အရှာသားတွေမြန်မာနိုင်ငံသားထိုင်းနိုင်ငံသားရ အမေရိကန်သိလာကြတယ်။ဒါကခွေးရှိမိကြီးစားမှလူကြီးတွေဘယ်နေကတော့အာမေရိကန်တော့ပေါ့ရောပါတယ်။အမေရိကန်ကိုညွှန်လိုက်အမေရိကန်ကိုဟိုဘယ်ကောင်းဆုံးနိုင်ငံဆိုပြီးတော့ညွှန်လိုက်ပါပဲ။သွားခိုင်းပါပဲ။အဲ့တော့အတွေ့အကြုံရပေါ့။ဒီမှာရောက်လာတဲ့အမေရိကန်တွေကိုဖွေမေးဦးပါပဲ။ဘာပြောလဲဆိုတော့ တော့ပြင်ဆင်ရတဲ့ခါကျရင်ယူရီးယားပြန်ပြီးတော့အယူထုတ်တော်မယ်။အဲသူကယူရီးယားပြန်နေခြင်းတယ်။ယူရီးယားလူယူရီးယားနဲ့ပိုက်ဆံနေတောင်းချီအကုန်ခံပြီးတော့ဒီအမေရိကန်ကိုလာဖြစ်လာကြတယ်။အဲဒီကလူတွေတော့အဲယူရီးယားကိုပြန်သွားနေခြင်းတာဒီတိုင်းပါပဲ။လူတွေကနတ်ပြီးသွားခြင်းနဲ့နတ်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 အမေရိကန်ဘယ်သူပြန်သွားဖို့အတွက်ဒီမှာတိုက်တွန်းနေကြတာ။နော်။အကောင်းတဲ့ဘုံကိုသွားဖြစ်ပါ
ဖြစ်ပါတယ်တရားရရှိပါစေမာလိုက်တာ
ဒုဗ္ဗယောက်ပြီးတော့မိမိလျော့လျော့တရားတရားမဲ့နေနေဆိုလို့ရှိရင်ဒါကုသိုလ်မှာဘာပါနေမှဖြစ်နေမှာမဟုတ်ပါဘူး။ဒါကြောင့်တရားတရားရှိပါစေ။ကောင်းတဲ့လက်ရအောင်ပါဆရာတရားတရားရှိပါစေ။တရားတရားရှိလို့ကတော့ပြောမနေနဲ့။နောက်ဒါနာကုသိုလ်တိလကုသိုလ်ဘာဝနာကုသိုလ်နေ့စဉ်အမြတ်လုပ်နိုင်ခွင့်ရှိပါလေ။ဒါတရားတရား။အဲ့တော့ ကောင်းတဲ့လက်ဖြစ်တရားတရားကိုရှိနေပါပြီ။အဲ့ဒီတရားတရားကိုတဲ့ထပ်စင်ပါမှလည်းဆိုတော့ရရှိတဲ့လက်ကိုတည်တတ်ခိုင်မြဲမှုရှိအောင်စောင့်သိနေပါ။ဆိုလိုတာတရားတရားမပြည့်စင်တဲ့ခိုင်မြဲအောင်လုပ်ပါ။တရားတရားခိုင်မြဲအောင်လုပ်ပါဆိုတာဘယ်တော့မှခိုင်မြဲမတင်နိုင်ဘူး။ဝိပဿနာတရားဘာဝနာတရားပွားများအားထုတ်လို့နောက်ဆုံး နိဗ္ဗာန်ကိုမဲ့ညာပူညာနဲ့တွေးမြင်ရတဲ့အရိယာအစဉ်ရောက်သွားတဲ့အခါကျမှဒီတရားတရားဆိုတာလုံးဝအတုံးခိုင်မြဲမှဖြစ်ပါတယ်။ဒါအဲ့လောက်ဖြစ်သွားတိုက်တွန်းလိုက်တာ။နော်။ရရှိတဲ့လက်ကိုရှိတဲ့တရားတရားကိုခိုင်မြဲအောင်ဘုရားဘာဝနာပွားများအားထုတ်ပြီးတော့ဓမ္မတပူရတဲ့အထိတိုင်ကျူအားထုတ်ပါလို့မှာလိုက်တာ။နော်။ ရာဒီမှာတရားတရားနဲ့ပတ်သက်ပြီးတော့ဘုဒ္ဓတာဝန်တွေနော်တရားတရားဆိုတာ၄မျိုးရှိပါတယ်ပထမမျိုးကဘာလဲဆိုတော့ပဒါဒတရားလို့ခေါ်ပါတယ်ပါဠိကပဒါဒလို့ခေါ်နိုင်တယ်ပတ္တနာလို့လည်းခေါ်နိုင်ပါတယ်အဲ့တရားမျိုးကဘယ်လိုအမျိုးလဲဆိုတော့ဘယ်ပုဂ္ဂိုလ်ကတော့ဖြစ်ဘယ်လိုကတော့ဖြစ်ကြီးရွယ်ကောင်းလိုက်တာ ချင်းချင်းပဲယုံကြည်မှုဖြစ်လာတယ်။တကယ်လို့ရှိရင်ဝေးဝေးစာစစ်ဝေးပါနာမရှိပါဘူး။ဒါပညာတော့မပါရှာဘူးလို့အနေနဲ့။နော်။တရားတရားကအဓိကဖြစ်ပြီးတော့ဒါ။အော်ကြီးဝဲကောင်းလိုက်တာဆိုကြီးယူလိုက်တာပါပဲ။အဲ့ဒီပတာဒတရားဟောပတာနာတရားဟာ ခိုင်မြဲမှုမရှိပါဘူး။ဒါကြောင့်လေညံမပါဘူး။စအားကိုပြင်ယူလိုက်တာနောက်ကျတော့ပြင်ယူတာလည်းပြတ်ပြီးတော့ဖြစ်နိုင်ပါမယ်။နာမခိုင်မြဲဘူး။နော်။နောက်တစ်ခုကဩကပ္ပနတရားလို့ခေါ်ပါတယ်။တဲ့ဝင်ယုံကြည်တဲ့တရားပေါ့။ဩကပ္ပနတရား။တဲ့ဝင်ယုံကြည်တဲ့တရားတွေကဘာလဲဆိုတော့ဖရာရဲ့ဂုဏ်တော်တရားရဲ့ဂုဏ်တော်ကံရဲ့ဂုဏ်တော် အဲ့ဒီဂုဏ်တော်တွေသိပြီးတော့ဒီခါလေတဲ့ဝင်ယုံကြည်မှုဆိုတာဖြစ်လာတာ။ဒါပညာနဲ့ရှင်တဲ့တရားတရားပေါ့။အဲ့လိုပညာနဲ့ရှင်တဲ့တရားတရားမျိုးကြတော့တဲ့ဒီဘဝမှာခိုင်မြဲမှုရှိပါလေ။နော်တေဝရခန္ဓာကစိတ်မချအောင်ရောက်သွားမှာဒီတရားတရားစဉ်းစားကြည့်ပါချုပ်များလေ။တမဲတဘိုးတော့မရသေးပါဘူး။ ရဏာတော့မှာပုံမှာရုံချင်မှုရတာအဲ့ဝင်ရုံအပြေဝါရှိနေတာတကယ်လို့များတရားရောက်လာပြီးတော့ဆွဲမယ်ဆိုလို့ရှိရင်သူ့ဘာသာတွေဝင်လိုက်ရင်ဘယ်လိုကောင်းလဲလဲဟောဘယ်လောက်ခွင့်ပြုပြခွင့်ရရမလဲလာပြောတဲ့အခါမှာခုစဉ်းစားကြည့်ပြောင်းတာတာမန်ပုဂ္ဂိုလ်တော့ပြောင်းပါပဲစဉ်းစားကြည့်ဒီကျိုးအားဟိုတရားဟောဆရာတွေလာဆွဲတဲ့အခါကျပါသွားတော့ဘုံကြီးခုခဲဆိုပြီးတဲ့အတိုင်းပါပဲเนาะဒီတဲ
အဲ့ဒါပါလေကိုမာကတော့ကျောင်းမှာဘုရားတော့တွားနေတာပဲခွန်းခွန်းပဒါဒတာပဒါနတာအစ်စ်မရှိညာမှာပါဘူးခုလိုတရားဓမ္မနဲ့စဉ်းစားကိုတရားဝင်မှာဘာသာပြောင်းခိုင်းလို့ရှိရင်ကိုပဲနဲ့နေတယ်ချက်ချင်းပဲညင်းလိုက်ပါပဲအဲ့ဒါပါလို့ဆိုတာအောက်ကပဏ္ဍတာယရဏသုံးမှာတက်ဝင်ယုံကြည်တဲ့တရားရှိတယ်ပုဂ္ဂိုလ်ညာနဲ့ရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုဘလာဘလာဆွဲဆွဲပါတော့ဒီဘုရားကစိတ်ချရတယ်ပေါ့အဲ့ဒီဘုရားကလည်းဒါစိတ်ချရဘူးနာစိတ်ချပြီးတော့နောက်တစ်ခုပါလို့ဆိုတာအာဂမပရာအာဂမတရားဆိုတာဘုရားလောင်းနေပုံနိမြေတပြန်လေးခံယူပြီးဖြစ်တဲ့ဘုရားလောင်းနေသူရဲ့ယုံတရားခံရတယ်။သူတဘာဝ
အစင်ခံရင်းနေတယ်အဲ့ဒါအာဂမတရားလို့ခေါ်တယ်ဒါတို့လည်းမဆိုင်ဘူးပေါ့အာဂမတရားလည်းမဆိုင်ပါဘူးပြီးတော့နောက်တစ်ခုကအဓိကမတရားအဓိကမတရားဆိုတာနိဗ္ဗာန်ကိုမဉ္ဇဉ်ပူဇော်တယ်ညီပြီးတော့အရိယာဖြစ်တာပုဂ္ဂိုလ်ပေါ့ယုံပြောရလို့ရှိတယ်မတရားအားထုတ်ပြီးတော့သမဲ့တူရသွားတဲ့ပုဂ္ဂိုလ်တရားထူရသွားတဲ့ပုဂ္ဂိုလ်ဟာသူ့ရဲ့ယုံယုံတရားတွေဟာဒီဘဝထဲမှာကနောင်ဘဝဒီမှာလည်းပဲဘယ်ဘုံဘဝပဲရောက်ရောက်ခံနေမှုရှိပါတယ်။နောက်ဆုံးရဟန်းဖြစ်ပြီးတော့ပြိမိတ်ကမောစာနေတဲ့အောင်ယုံယုံတရားတွေဆိုတာခံနေမှုဖြစ်ပါတော့။ခန္ဓာအတ္တမှာတရားလို့ခေါ်ခန္ဓာနတ္တနာမိဒီမာရန္ဒုတဲ့တရားတရားတွေဆိုတာဘာမှာဘာပြီးတော့အယုံမှုတရားတရားလို့ရှိပါသေး။အယုံတရားတရားခံနေအောင်တရားဘာဝနာဘာမျိုးအားထုတ်ပြီးတော့ဒါသမေတ္တမှုရလို့ပေါ့။အဲတော့ယုံတရားတရားဟာလုံလောက်အောင်ခံနေမှာဖြစ်ပါလေ။ဒါတို့အနေနဲ့ဒီလမ်းစဉ်ကိုဒီအချက်ကိုမြင့်ချီမပြဘူးအရေးကြီးပါတို့ကလူဘုံလူဘွားလည်းရောက်နေပြီတို့ရဲ့တရားတရားပဲနဲ့တော့လမ်းပါတော့စလမ်းပါကလာပြီးဆွဲတဲ့ခါမပါပါဘူးနော်ပါတော့ပါဘူးမပါတော့တင်ပါရဲ့မပါတော့ပါဘူးမပါတော့ပါဘူးအဲ့တော့အဓိကမတရားအစရောက်ပြီလားဆိုတာကိုယ့်ကိုယ်ကိုသိဆုံးတော့မရောက်ခဲ့ဒီဒီရှိတော့ရောက်အောင်အားထုတ်ပါဘဝစေတိုင်းနိဗ္ဗာန်နဲ့အောင်မြဲတဲ့အရာဖြစ်အောင်ပေါ့။ဒါပါလို့ရမယ်။တရားတော်နာဘဝအထုရမယ်။ယိုယိုတိုင်းနေရောတော့ဘယ်လိုမှမဖြစ်နိုင်ပါဘူး။နော်။ဒီလူဘုံလူဘဝလူတော်ကကြီးစရာပြင်မနာတော့။နောင်လို့ရှိလာပါမယ်။နော်။နာမ်ပေါင်းဆုံးပဲ။နော်။အဲနာမ်ပေါင်းဆုံးရှိတဲ့နေရာမှာဒီမက်ပြန်နာမ်တော်ကြီးဒီလမ်းနဲ့ဘဝအဲ့လမ်းနဲ့သွားလို့ကတော့ရောပါလိမ့်မယ်။ဒါဘုနာဒီဒုက္ခဘေးနဲ့ပြင်းပြောင်းနေတယ်၊လုံးပြောင်းနေပါလေ။ဒါတကွရတနာတရားကိုခြေနံထားပြီးတော့ဟောမှာလူဘုံလူဘုံဘာလို့ရောတာကိုရောက်နေပါလဲ။နတ်ဒီအမနာမကုန်တဲ့ဟောတာမိုးရှိတယ်လို့ထင်တဲ့ဒီဘုံကငါရောက်နေပြီ။အဲ့ဒါယုံယုံတနာတရားကမှလည်းအဲ့ဒီရှိနေပြီ။ခိုင်မြဲအောင်လုပ်ကြရရှိပါတော့တယ်။ဒါကြောင့်အားလုံးတော်ကြတာကမိမိရဲ့တရားတရားခိုင်မြဲအောင်လုပ်ဖို့တော့ပေါ့။ဒါတရားတရားနည်းနည်းရော့ရဲသွားမယ်ဆိုရင်အမှုတရားတွေရော့ရဲသွားမှာပဲ။ဒါအမှုတရားတရားနာမမှုခိုင်မမှုအာကောင်မှုရှိမယ်ဆိုရင်အမှုတရားတွေအာကောင်မှုဖြစ်မှာပဲ။ဒါကြောင့်တရားဘာဝနာဝါညာအထူးပြရမယ်။နော်တရားဘာဝနာလည်းဒီတဲ့တိုင်းပါပဲ။ဒီသာသနာတော်နဲ့ဂျုံချိုက်တော်ဒါနာလီလာဓမ္မထတရားနဲ့တင်ပဲမတင်နိုင်ပဲနဲ့ဓမ္မပဒနာတရားကိုလည်းဝါညာအထူးပြရမယ်။ဒါမဲ့ကလမ်းမတော်ကြီးပါပဲ။အဲဒီပဒနာတရားဝါညာအထူးဟောဒါကပရမတ္တဒေသတာဂတမုဒိဒေသကိုယ်ကိုယ်ပြပြတိလာမှာ။ဟောဒါအယုတ်တရားအတ္တအနန္တရား။ဒါအကြောင်းတရားဒါအတုတရား။ဒါအကြောင်းအကျိုးဆက်တွေ့ပြီးတော့ယုတ်နံတရားတွေဖြစ်ပြီးတော့ပြည့်နေတဲ့သဘောဒါလည်းမြင်မြင်နေပါပဲ။အဲ့တော့မြန်မာများလာတာကကြတော့အဲဒီယုတ်နံခန္ဓာပေါ်မှာငြိမ့်ဝိတဲ့စိတ်တည်းလေးငြိမ့်ဝိတဲ့ဆိုတဲ့နေရာမှာပညာနဲ့ငြိမ့်ဝိတဲ့သဘောပါ။ဒါညာအစင်ကမြင်လာတဲ့အခါကျတော့ဒီငြိမ့်ဝိတဲ့သဘောလေးဖြစ်လာတာပဲ။ဒါငြိမ့်လာတဲ့သဘောရှိတဲ့အတိုင်းပါပဲဆက်လက်ပြီးတော့ပွားများအားထုတ်။နောက်ပွားများအားထုတ်တဲ့အခါကျတော့ရောက်ဆုံးပါဒီဒုက္ခရဲ့အချုပ်အရာဖြစ်တဲ့နိဗ္ဗာန်ကိုရေကူကြတွေ့ရမှာပါ။
ဒါယုံနာတရားတွေဖြစ်လက်ပြည့်လက်ဖြစ်နေတယ်ဆိုတာဒုက္ခပစ္စာတွေပေါ့ဖြစ်မှုပြည့်ပြည့်ဆုံးတဲ့နေရာကိုမိမိကမဲညာနဲ့မြင်လိုက်မယ်ဆိုလို့ရှိရင်ဒါဒါနိဗ္ဗာန်ပါပဲအဲဒီချိန်မှာယုံနာရဲ့ချုပ်ရာဒုက္ခပစ္စာရဲ့ချုပ်ရာနိဗ္ဗာန်ကိုမဲညာပူညာနဲ့ပြည့်မြင်ရတဲ့အခါကျဘုရားရှင်ဘောကနေပြီးတော့အရိယာပုဂ္ဂိုလ်ရဲ့ဘောကဘုရားရှင်အနမေနဲ့အရိယာတွေရောက်ပါတော့အဲချိန်ရောက်တော့ကတော့ဒီဘုရားတရားသံဃာရဏသုံးပါးနဲ့ပတ်သက်ပြီးတော့လုံးဝအုတ်တုံယုံကြည်မှုရှိပါတယ်မိမိရဲ့သီလနဲ့ပတ်သက်ပြီးတော့လည်းလုံးဝအုတ်တုံခိုင်မြဲမှုကျူးစင်မှုဒီတမ်းမှုရှိပါတယ်အဲဒီကနေပြီးတော့ဆယ်လက်ပွားများအားထုတ်သွားမယ်ဆိုလို့ရှိရင်ဝိပဿနာဉာဏ်တွေအစင်းစစ်မဲ့ဉာဏ်တွေအစင်းစစ်တက်တက်ပြီးတော့နောက်ဆုံးမှာယန္တာအစင်းတော်ရောက်နေပါလေ။နောက်ဒါကြောင့်အလုံးစုံရကောင်များခုနပြောခဲ့တဲ့ကုသိုလ်တရားအနေနဲ့ကုသိုလ်တရားအကျဉ်းစုပြုဖို့ကိုလည်းနေပြီးတော့မိမိတို့မှာလည်းပဲတရားတို့တိလာတို့ပုဒါတို့စာကတို့ပညာဆိုတဲ့ဒီအကြောင်းတရား၅ပါးအပြည့်စုံနေပါလေ။အဲ့ဒီပြည့်စုံထားတဲ့တရားပြနာသူရစာကပညာအကြောင်းတရား၅ပါးကိုအမိပြုပြီးတော့ဒါဒါနာကုသိုလ်တိလာကုသိုလ်ဘာဝနာကုသိုလ်တွေဝါမြအားထုတ်နေကြပါစေဝါမြအားထုတ်နေကြတဲ့အတိုင်းဒီဘဝနေမယ်အဓိကမှတရားဆက်တရားတရားအစ်စ်ဒါမဲ့ညာပြုနေတဲ့ရရှိပြီးတော့ဖရာရှင်ကိုရောမြတ်ရဲ့ဒါတော်အစ်စ်သမီးတော်အနှစ်တည်းที่เอาจริงจังจะอาตมาเล่นจักบาสิบุรีนาดู